Hello, my lava. Doorway computer knowledge sharing group ma chudo ware. Dine pucha be metenganza ba le so inserting overview so inserting insert overview insert ဆိုတဲ့အကြောင်းလေးကိုပြောပြခြင်းပါတယ် overview insert မှာဘာတွေပါလဲဆိုရင် picture တွေထည့်လို့ရတယ်ဆိုတာပြောပြပြီးသွားပြီနောက်တစ်ခု table တွေ PowerPoint slide ထဲမှာ table တွေဆွဲလို့ရတယ်ဆိုတာတွေပြောပြပေးပြီဆိုတော့ဒီနေ့က table တွေကိုနောက်ရက်မှာသွားပြီးတော့ရှင်းပြပေးမယ်ဒီနေ့ကဘာလဲဆိုရင် MP3 ရဲ့ MP4 ရဲ့ video file တွေကိုဘယ်လို insert လုပ်မလဲဆိုတာလေးကိုပြောပြခြင်းပါတယ်ဆိုတော့ insert ထဲကိုသွားပါမယ်နောက်တစ်ခု video ဆိုတဲ့ file ထဲကိုသွားပါမယ်သွားပြီးတော့ video သူကအရန်ရှည်လွန်းရင်လည်းတိတ်အဆင်မပြေဘူး format မကိုက်ရင်လည်းဒီထဲမှာတိတ်အဆင်မပြေတဲ့ပိုင်းလေးတွေတွေ့ရတယ်ဆိုတော့ video file software installing ဆိုတဲ့ video file လေးကိုတစ်ချက်နှိပ်ပြီးတော့ထားကြည့်ပါမယ် data quality ကိုကြည့်မလား what is a PowerPoint ဆိုတဲ့ဟာလေးကိုကြည့်မယ်နော် insert ထည့်လိုက်ပါပြီနည်းနည်းလေး loading ဖြစ်နေပါတယ်โอเค software မနိုင်ဘူးဖြစ်တယ်ပြုတ်ကျသွားတယ်နောက်ထပ် try မယ် video insert ထဲမှာ video ထဲသွားမယ် software installing ဆိုတဲ့ထဲကိုနှိပ်မယ် insert လုပ်လိုက်ပါမယ်โอเคဒါဆိုရင်ရောက်သွားပါပြီဆိုတော့ဒီ video file လေးကိုဒီမှာ playback preview မှာ automatic clicks on click ဆိုတဲ့ကို automatic ထားပြီးတော့ okay play ကိုshortcut လေးတွေဆိုရင်အခုလိုထည့်โอเคဆိုတော့ဒါနဲ့ပတ်သက်ပြီးတော့ဒါ video file ထည့်တာကိုသိသွားပြီသိသွားတော့ home ထဲကိုတစ်ချက်သွားမယ် new slide ကိုခေါ်လိုက်မယ် new slide ထဲမှာဒီတစ်ခါပါထည့်မလဲဒီမှာလဲ video file ထည့်ခြင်းဒီနေရာမှာခေါ်ထည့်လို့ရတယ်ကဲ insert ထဲမှာ audio file okay အဲ့လိုထည့်လို့လည်းရတယ်ဒီအောင်ကိုနှိပ်ပြီးတော့ clicks audio okay audio from file ထဲမှာကဲတရားတစ်ပုဒ်ကိုနာခိုင်းလိုက်မယ်ဗျာဘာတရားလဲဆိုတော့နောက်ဆုံး10လမြတ်ဗုဒ္ဓဆိုတဲ့တရားကဲ insert လုပ်လိုက်မယ် okay running လုပ်နေတဲ့စင်ပြေသွားပြီ okay ဒါမျိုးလေးတွေထည့်လို့ရတယ်အဲ့တော့တရားဖြစ်တဲ့အတွက်အပေါ်မှာဓာတ်ပုံလေးတစ်ပုံနဲ့ဆိုရင်ပုံမလိုက်ဘူးလား insert ထဲမှာဓာတ်ပုံကလည်းရှိပြီးသားဆိုတော့မရှိ Google ထဲကနေရှာလိုက်မယ်ကဲ Google ထဲကနေဘယ်လိုရှာလိုက်မလဲ Buddha image B U D D H A Buddha I M A G E image တရားဖြစ်တဲ့အတွက်ဘုရားပုံလေးပေါ့ဘုရားပုံလေးတရားတော်ဖြစ်တဲ့အတွက်ဘုရားပုံလေးဖြစ်ထည့်လိုက်မယ် copy ဆွဲလိုက်မယ် copy ဆွဲပြီးတော့ယူရင်လည်းရတယ်လို့ကဲ save လိုက်ပါမယ် save image add နဲ့ save လိုက်မယ် copy image copy image လုပ်ပြီးတော့ဒီနေရာမှာမလုပ်မလဲ paste ချလိုက်ရင်လည်း paste option မှာရှိပါတယ် paste option မှာဓာတ်ပုံဖြစ်တဲ့အတွက်နောက်ဆုံးမှာ okay paste option မှာ right click ထောက်မယ်ဟိုနေ့ကပြောခဲ့ပြီးသား sending back ဆိုရင်တရားတော်လေးကဲဖျားပုံလေးပေါ်မှာ MP3 လေးချပြီးတော့ okay သွားပြီဒါတရားနာကျင်နေဆိုရင်ဒီမှာ play and fox alter p ကိုနှိပ်လိုက်ရင်ဘာဖြစ်သွားမလဲ alter p ဆိုရင်လုံးဝ audio ကြီးကြည့်ဖွင့်တာနဲ့ဆိုင်ဓာတ်ပုံလေးတစ်ပုံလောက်ဖျားပုံလေးထည့်ထားလိုက်တော့အဆင်ပြေတာပေါ့ကိုနဲ့တရားဖွင့်မယ်ဆိုရင်ဖျားပုံလေးပေါ့တခြား presentation ဆိုရင်တခြား shoot game တွေပုံလေးထည့်လိုက်မှာပေါ့ဒါကဒီနေ့ပြောပြတဲ့ကျင်တဲ့သင်ခန်းစာဒါပါလဲဆိုရင် insert နဲ့ပတ်သက်ပြီး overview ဆိုတော့သူနဲ့ပတ်သက်ပြီး overview ဖြစ်အောင်တခြားအရာတွေကိုလည်းပြောပြပေးရမှာပေါ့ဒါပေမဲ့အခုဒီနေ့ specialize အနေနဲ့ပြောချင်တာက video ဘယ်လိုထည့်မလဲဆိုတာနဲ့နောက်တစ်ခုက audio ဘယ်လိုထည့်မလဲဆိုတော့ specialization ဖြစ်တဲ့အဲ့ဒီအထူးပြုနှစ်ခုကိုပဲဒီ video audio
ဒီနှစ်ခုကိုပဲပြောပြချင်တာဖြစ်ပါတယ် video ထည့်မယ်ဆိုရင် video from file website ကထည့်မယ်ဆိုရင် video from website click arcs ထည့်မယ်ဆိုရင်ဒီ arcs ထဲမှာ shortcut video လေးတွေရှိပါတယ်ဒါလေးတွေကိုထည့်လို့လည်းရပါတယ် audio ဆိုရင်လည်းအတူတူပါပဲ record audio ချက်ချင်း record file မှာလားဒါမှမဟုတ် from file နဲ့ယူမှာလားကဲဒါကတော့ specialize ဖြစ်တဲ့ video နဲ့ audio ထည့်တာကိုပြောပြပေးသွားပါပြီ overview ဆိုတော့ table တွေကိုဆွဲကျင်တယ် table တွေကိုဆွဲကျင်တယ်ဆိုရင်လည်းဒီထဲမှာ table ဆွဲလို့ရတယ် picture ထည့်လို့ရတယ် click arcs ထည့်လို့ရတယ် screenshot တွေလုပ်လို့ရတယ် photo album တွေထည့်လို့ရတယ် shade တွေထည့်လို့ရတယ် shade တွေထည့်မယ်ဆိုရင်လည်းထည့်လို့ရတယ် smart art ထည့်လို့ရတယ်နောက်တစ်ခုက cuts တွေထည့်လို့ရတယ် hyperlink တွေ text box တွေ header footer တွေတက်လို့ရတယ် work art တွေတက်လို့ရတယ် date time တွေ number slide number တွေတက်လို့ရတယ် object တွေတက်လို့ရတယ် symbol တွေတက်လို့ရတယ် equation တွေထည့်လို့ရတယ်ဒါတွေကို overview အနေနဲ့ပြောပြခြင်းဖြစ်ပါတယ်ဒီနေ့ specialize အနေနဲ့ကတော့ video insert video and audio ပါပဲအားလုံးအဆင်ပြေကြပါစေပျော်ရွှင်ချမ်းမြေ့ကြပါစေ